မင်္ဂလာပါခင်ဗျာကျွန်တော်ရွန်ဒီဆမ်လွန်ပါကျွန်တော်ဆမိုင်းတော်ခင်မျိုးချစ်ဘာသာပြန်ပေးထားတယ်ရီနေဆန်းခေတ်မှာအံ့ဩဖွယ်ရာအနုပညာလက်ရာတွေကိုဖန်တီးခြံထားပေးခဲ့တဲ့အပြောင်မြောက်ဆုံးအနုပညာသည်ကြီးလို့နာမည်ပေးခံရတဲ့ဘဘူးပကြီးပညာရှင်ကြီးမိုက်ကယ်အိန်ဂျလိုအကြောင်းကိုစတင်ဖတ်ပြပေးသွားမှာဖြစ်ပါတယ်မိုက်ကယ်အိန်ဂျလိုအကြောင်းစာအုပ်လေးဖတ်မှပြခင်မှာကျွန်တော်တို့တိုင်းပြည်ပြန်လည်ထူထောင်ရေးတွေလုပ်တဲ့အချိန်မှာအနုပညာဆိုတဲ့ကဏ္ဍဟာအရေးကြီးတဲ့အခန်းကဏ္ဍကနေပြီးတော့ပါဝင်လာမှာဖြစ်ပါတယ်အဲဒါကြောင့်အနုပညာဆိုတာဘာလဲပြီးတော့အခုဖတ်ပြမယ်မိုက်ကယ်အိန်ဂျလိုမွေးဖွားကြီးပြင်းရှင်သန်ခဲ့ရာရီနီဆန်းခစ်ဆန်းချိန်ရဲ့ဥရောပအနုပညာအကြောင်းတွေကိုဗဟုသုတအနေနဲ့အနည်းငယ်မိတ်ဆက်ဖတ်ပြပေးချင်ပါတယ်ဆမိုင်းဒေါ်ခင်မျိုးချစ်ရေးသားပေးထားတဲ့ဥရောပယဉ်ကျေးမှုအနုပညာမိတ်ဆက်ဆိုတဲ့စာအုပ်ထဲကနေပြီးတော့အခန်းအနည်းငယ်ကိုအပိုင်း1နဲ့အပိုင်း2မှာကောက်နှုတ်ဖတ်ပြတင်ဆက်ပေးတော့ပါမယ်။မိုက်ကယ်အိန်ဂျလိုစာအုပ်ကိုတော့အပိုင်း3ကနေစတင်ဖတ်ပြပေးတော့ပါမယ်။ဒီနေ့အပိုင်း1မှာဆမိုင်းဒေါ်ခင်မျိုးချစ်ရဲ့ဥရောပယဉ်ကျေးမှုအနုပညာမိတ်ဆက်ဆိုတဲ့စာအုပ်ထဲကစာလေးချုပ်ကိုဖတ်ပြပေးပါမယ်။စကားပလင်ခံရလိမ့်မည်။မခံလို့မဖြစ်ဥရောပယဉ်ကျေးမှုအနုပညာဟုခေါင်းစဉ်တက်လိုက်သည်နှင့်အနောက်တိုင်းယဉ်ကျေးမှုတွေကိုအထင်ကြီးနေတဲ့ကိုလိုနီခေတ်ပညာရေးကထုတ်လုပ်ပေးခဲ့တဲ့ပညာတတ်လူတန်းစားဟုတစိတ်ခတ်၍လက်ညှိုးထိုးလိုက်သည်ကိုရှေးဦးစွာရင်ဆိုင်ရပေတော်မူမှန်ပါသည်ကျွန်မသည်ကိုလိုနီခေတ်ထဲမှလူဖြစ်ခဲ့ပြီးကျွံပညာရေးစနစ်အောက်မှကြီးပြင်းပညာသင်ယူခဲ့သူဖြစ်သည်ကိုလိုနီပညာရေးကပေးခဲ့သောအတွေ့အကြုံအကြားအမြင်များကိုရရှိခဲ့သည်အကြားအမြင်အတွေ့အကြုံဆိုသည်မှာများနိုင်ပြီးကောင်းလေဖြစ်သည်အကြားအမြင်များမှသာအတွေ့အခေါ်နဲ့ကျေပြန့်နိုင်လိမ့်မည်ကိုလိုနီခေတ်ကရတာတွေပဲဟုအာဃာတထားကြမည်ဆိုလျင်ပညာနဲ့ကျင်းသွားမည်ဟုယုံကြည်သည်ပညာဆိုသည်မှာမိုးကောင်းကင်သဖွယ်အတွေ့အတာမရှိအဆုံးအစမထင်ကြေပြန့်သောနေမြေမှာကျက်စားရမည်ဟုယုံကြည်သည်အာဃာတကစီးထားလျင်ပညာနယ်ကျင်းတော်မည်ပညာနယ်မြေသည်ထုံးအိုင်ပမာမြေသားပတ်လေဝိုင်း၍ထားလျင်မော်ဒိုက်အမိုက်တရိုက်များဖြင့်ပုတ်တိုးကခန်းချောက်သည့်အထိဖြစ်နိုင်သည်အပြင်မှစီးဆင်းသောရေရင်ကြောများကိုလည်းလက်ခံရမည်မိမိထံမှလည်းအပြင်သို့စီးဆင်းပေးရပေမည်စာရေးသူသည်အသိပညာနယ်ချဲ့ပေးခြင်းသည်တိုင်းတစ်ပါးကယဉ်ကျေးမှုပညာများကိုလည်းစိတ်ထားမှန်မှန်နှင့်လက်ခံခြင်းသည်မိမိတို့လူမျိုး၏ယဉ်ကျေးမှုပညာများကိုဤနည်းအားဖြင့်ကြွယ်ဝစေခြင်းသည်တိုင်းတစ်ပါးယဉ်ကျေးမှုကိုလက်ခံရတွင်စိတ်ထားမှန်မှန်ရင်လည်းအစိတ်အတော့ဖြစ်နိုင်သည်တိုင်းတစ်ပါးကဟာမှဟုတ်တယ်ဟုထင်ပြီးကိုယ်ယဉ်ကျေးမှုကိုပြန်အထင်သေးတတ်သည့်အန္တရာယ်ကိုလည်းတစ်ဖက်ကတရိပ်မူရသေးသည်သောမဟုတ်လျင်တခင်ကိုယ်တော်မှန်းရေးသလိုအစစတွေးကြပါဦး ग्वा ကြကြခလေးတွေရဲ့အဖကမွေးရက်ကဲနဲ့ပထွေးဖအေထင်လို့ထိုကဲ့သို့သောလူမျိုးတွေဖြစ်ကုန်ကြအောင်မည်အခြားတစ်ဖက်စွန်းသို့ရောက်သွားပြန်သောအခါအပြင်ဗဟုသုတနဲပါ၍အချားအမြင်နဲ့ကျင်းမြောင်းပြန်သောအခါမှလည်းတခါကကတ်တွန်းဆရာဥပချံရေးဆွဲသောဥဖြောင်းစိတ်တရားမျိုးဖြစ်မှဆိုရသေးသည်ယသိကြီးဥဖြောင်းစိတ်သည်ပရိသတ်အားတရားဟောကြားပြီးအဆုံးတွင်ဤတိတ္တမထို့ကြောင့်ငါတို့တိုင်းပြည်လေးဂျင်ကလေးမှာဖင်ကျေ၍နေကြကုန်တော်သည်ဟုတရားချလိုက်ရာတာရုခေါ်ကြကုန်၏ယခုဤစာအုပ်ရေးသည့်ရည်ရွယ်ချက်စေတနာမှာအတိအမြင်ကျေဝန်းရန်ရှေးရှုလိုက်ပါသည်ခင်မျိုးချစ်အခန့်တအနုပညာဟူသည်ကိုလိုနီခေတ်ပညာရေးစနစ်အောက်မှပညာသင်ရင်အနောက်တိုင်းဥရောပယဉ်ကျေးမှုအနုပညာနယ်ပယ်တွင်သို့ကျမဘလို့ရောက်ခဲ့သည်ကိုအစနိဒံပြောလိုပါသည်အမှန်မှာပညာရေလိုချင်လွန်းလှ၍ထိုနယ်ပယ်ထဲသို့စိုက်စိုက်မြိုက်မြိုက်ရည်ရွယ်၍သွားခဲ့ခြင်းမဟုတ်ခဲ့ပါချေမျက်စိလည်၍ရောက်သွားရခြင်းဖြစ်သည်မျက်စိလည်လေစွန်းစံရလေဆိုတကယ်သို့မျက်စိလည်ရင်ပင်မြင်စရာရှိသည်၍တွေ့မြင်သိစရာရှိသည်၍တွေကိုသိကြရသည်သိတတ်မြင်တတ်အောင်လည်း
အနုပညာနှင့်မတော်တဆထိတွေ့ခဲ့ရသည့်ရှေးဦးဆုံးအနုပညာနှင့်ထိတွေ့ခဲ့ရသည်ကိုမှတ်မိပါသေးသည်အသက်၅နှစ်၆နှစ်အရွယ်တွင်ကျမတို့အိန္ဒိယန်ပေါ်တွင်ချိတ်ဆွဲထားသောမတ်မပြေရေမွေးကြော်ညာကားချက်တစ်ခုကိုမြင်ဘူးခဲ့သည်ထိုခေတ်1920ခုနှစ်လောက်ကဆိုလျင်မြန်မာအဆွေကုမ္ပဏီမှထုတ်သည့်အလှကုန်ပစ္စည်းတွေတွင်မတ်မပြေရေမွေးနာမည်ကြီးသည်ကြော်ညာပကြီးကားချက်ထဲတွင်အမျိုးသမီးတဦးကစရုံးကြီးစမိတ်ချရင်ပုံးအင်ကြီးလက်ပွားစူရတီလုံးကြီးပွင့်ထိုးနှင့်အကြဝတ်ဆင်ထားသည်ပန်းချံဥယျာဉ်ထဲတွင်ခုံပေါ်မှထိုင်လျက်သားမြင်ရသည်သူ့ဘေးတွင်လူလင်ပြိုတဦးကမတ်မပြေရေမွေးပလင်းကိုလှမ်းပေးနေသည်ကျမသည်ထိုပကြီးကားကိုနေ့စဉ်စိုက်စိုက်ကြည့်နေသည်တနေ့မကြည့်ရလျင်မနေနိုင်ဘဲဖြစ်နေသည်သူ့ဖြစ်ရခြင်းမှာအကြောင်းရှိသည်ပကြီးကားကိုစိုက်ကြည့်ရင်လူရုပ်တွေကပင်လှုပ်လာသလိုတစ်ပင်တစ်ကိုင်းတွေကပဲလှုပ်သလိုလိုချင်မိသည်ထို့ပြင်ကြည့်လိုက်တိုင်းအစကမမြင်ခဲ့သည့်အရာဝတ္ထုတစ်ခုတစ်ခုကိုတွေ့ရသည်မိဘောင်းညက်ခင်းပေါ်မှာကြာနေတဲ့ဆက်ကူအိတ်ကိုအစကငါမတွေ့ပါလားအခုမှမြင်တယ်ဟုတ်ကိုပြန်ပြောเสียဖြစ်လာသည်ပကြီကားကိုကြည့်တိုင်းကြည့်တိုင်းရခင်ကမမြင်ခဲ့သည့်အရာဥပမာအမျိုးသမီးဤစမိတ်ဆနာကပန်းခတ်ကလေးအင်ဂျီဇာနာအစရှိသဖြင့်တခုတခုကိုအမြဲတွေ့ရသည်ထို့ကြောင့်ဒီနေ့ပကြီကားကိုကြည့်ရင်ဘာများအစ်စ်တွေ့အောင်မလဲမသိဘူးဟုသောမျှော်လင့်ချက်နှင့်နေစဉ်ကြည့်ကြည့်နေမိသည်သို့ဖြစ်၍ပကြီကားကြည့်ရင်ကပင်ဤသို့အနုပညာဗီဇနိုးချလာသည်ဖျားเจ้าများရှိပကြီရုပ်ထုများကိုတစိမ့်စိမ့်စိုက်ကြည့်မိလာသည်ဖျားများတွင်မြတ်စွာဘုရားရှင်ဘောဓိပင်နှင့်ရွှေပလင်ထက်ဆန်နေတော်မူစဉ်မန္နတလာတိုက်ပုံအောင်မြင်တော်မူပုံကိုပကြီးပပုများဖြင့်တရုပ်ဖော်ထားသည်ကိုမြင်ဘူးရသည်ထိုပကြီးပပုများတွင်မြေကြီးဆောင်နှင့်သမီးကလေးတင်ခြေနှင့်ကပါတသိမြတ်စွာဘုရားဖြည့်စည်းခဲ့သောပါရမီတော်များကိုဝင်၍တတ်သိခံသည်နှင့်သမီးယောက်ကသူ၏ရှေလျားသောစပင်မှရေတွေညှစ်ချနေသည်ထိုရေတွေများလိုက်ပုံမှမန္နတာဤစစ်တီတွေမျောပါသွားကုန်ပုံကိုအကြရေးဆွဲထားသည်တချို့နေရာများတွင်အယုတ်ထုထားသည်ကိုတွေ့ရသည်ကျမသည်စိနထမာလာလင်္ကာရအစရှိသောစာအုပ်များကိုအတော်များများထိုအခါကပင်ဖတ်ဖူးသည်ဘေနတ်သမီးကမှဇပင်ရေညှစ်ချသည်ဟုတခွန်းမှမပါပါချေနှစ်သိန်းလေးသောင်းအထုရှိသောမဟာပထဝီမြေကြီးသည်ကြောက်မက်ဖွယ်ရာတုန်ဟီးသဖြင့်မန္နတာနှင့်တကွစစ်တီများလွင့်စင်ပြေးကုန်ကြသည်ဟုဆိုသည်ထိုအခါကျမစိတ်ပဝင်မကြဘဲစိတ်ပေါင်မိသည်ပကြီးပပုဆရာတွေဟာဒဏ္ဍာရီဆန်ဆန်လှုပ်ချင်၍ဗုဒ္ဓဝင်ကိုဖျက်ပစ်သည်ဟုအပြစ်တင်မိသည်အထူးသဖြင့်ပရိယတိစာတက်ပေတက်ဖုံးတော်ကြီးဆရာတော်ကြီးများကြက်မက်၍တိဆောက်သောဇေရီပထိုးចောင်းတိုက်များမှပင်ထိုနည်းနှင်နှင်တွေ့ရသည်ဆရာတော်များကလည်းကြည့်ရှုလို့မှမပြောကြဘူးဟုတဖန်အပြစ်ချမိပြန်သည်နောက်မှကိုဘသာကိုပြန်သဘောပေါက်မိသည်နှစ်သိန်းလေးသောင်းအထုရှိသောမဟာပထဝီမြေကြီးကြောက်မက်ဖွယ်ရာမြေဟီးသည်ကိုပကြီးပပုနှင့်ဘလိုပုံဖော်လို့ဖြစ်မည်နည်းပညာသည်များလက်မြောက်လှ၍ဉာဏ်ထက်လှ၍ဖြစ်အောင်ဖန်တီးလုပ်နိုင်သည်ထားပါအောင်ဇေရီပထိုးဘုန်းကြီးเจ้าများကိုလာရောက်ကြသည့်တောသူတောသားစာပေမတက်သူများအားဗုဒ္ဓဝင်ကိုနားလေကြည်ညိုစေဖို့အမြဲမှတ်မိစေဖို့မှာဝတ်တုံကြီးမြေဆောင်နဲ့သမီးစပင်မှစပင်ရေညှစ်ချနေသည့်ပုံထက်တရုတ်ဖို့ကောင်းသည်မှာကအချားမရှိတော့ဟုကျမဆုံးဖြတ်မိပါသည်ထိုရုပ်ပုံကိုကြည့်ပြီးဟုတ်မှာပဲမြတ်စွာဘုရားဒါနပါရမီတော်ဖြည့်စင်ကရေဆက်ချလာခဲ့တဲ့ရေတွေနည်းသလားနတ်သမီးကအဲ့ဒီရေတွေကိုသူ့စပင်ထဲမှာတင်ထားတာကိုဟုတ်ပြောကြသူတွေရှိသည်ထို့သို့နတ်သမီးစပင်ရေညှစ်ချသည့်ပုံကိုအကြောင်းပြု၍မြတ်စွာဘုရား၏လေးတင်ခြေနှင့်ကပါတသိန်းဖြည့်စည်းခဲ့သည့်ပါရမီတော်တို့ကိုကြည်ညိုစိတ်ဖြစ်ကြရသည်ဤသည်မှာပင်ထို့သောပကြီးပပုလက်ရာရှင်များ၏ပြောင်မြောက်ကြောင်းထင်ရှားပါပေသည်ဟုပါရုခေါ်မိပါတော်သည်သို့ဖြစ်၍ပကြီးကပပုများကိုကြည့်ရသည်မှာမယိုးနိုင်သည့်ပျော်စရာတရက်အဖြစ်စိတ်မှခံစားတတ်လာခဲ့သည်အယုတ်ကားတစ်ခုတွေ့လျင်စိုက်ကြည့်တတ်သည့်အလေးတစ်ခုဆွဲလာသည်ထိုအလေးအထားကြောင့်အနုပညာတိုင်းပြည်ကြီးတဲ့သို့
ချေဦးလှည့်ဝင်ခဲ့မိရပြန်သည်1932ခုနှစ်ရန်ကုန်တက္ကသိုလ်သို့ရောက်ခဲ့သည်တပတ်လျင်တစ်ကြိမ်အင်္ဂလိပ်စာစီစာကုန်းရေးသောအခါကျောင်းသူကျောင်းသားတွေတစုကြီးအလဲခမ်းမကြီးထဲမှရေးရသည်ကျမထိုင်သည့်ခုံမှာနယံနာကက်လျက်ဖြစ်သည်နယံပေါ်တွင်ကဘာကျော်ပကြီးကားကြီးများ၏ရောင်စုံပုံတူကားချက်များချိတ်ဆွဲထားသည်ကျမထိုင်သည့်နေရာတဲ့တဲ့တွင်ချိတ်ထားသည့်ပကြီကားတစ်ချက်ကိုတခါတလေငေးမောရင်းအောင်နာကစာကိုဖတ်ကြည့်မိသည် The Sarana of Brida by Belav Kap ဟုရေးထားသည်ကိုတွေ့ရသည်စစ်တီတော်တွေလှန်တွေအောင်လံတွေနှင့်စုယုံနေသည်ကိုတွေ့ရသည်ထိုစစ်တပ်များရှိပကြီကား၏အလဲကောင်တွင်စစ်ဘိုလ်ကြီးတဦးကအခြားစစ်ဘိုလ်ကြီးတဦး၏လက်သို့အေယာမတော်ကြီးပေးအပ်နေသည်ကိုမြင်ရသည်ပကြီကားတွေကလူတွေ၏အဝတ်အစားလက်နက်ကိရိယာများကိုကြည့်ခြင်းအပြင်ရှေးခက်သမိုင်းတွေကအဖြစ်အပျက်ဖြစ်ရမည်ဟုကျမထင်မိသည်ပကြီကား၏အမည်ကလည်းဗရီဒါမျိုးလက်နက်ချခြင်းဟုဆိုသည်တော့အပ်နေသည်ကိုလည်းတွေ့ရသည်ကျမသည်ထိုထက်ဆုံဆုံလင်လင်သိကျင်လာသည်သို့ဖြစ်၍တနေ့တော့စာစီစာကုန်းစောစောပြေးအောင်ရေးပြီးဘရီဒါဟူသောစကလုံးနှင့်ဗဲလာကပ်ဟူသောစကလုံးကိုကူးယူခဲ့ပြီးစာကြည့်ကန်းတွေကဆွဲဆောင်ကျန်းကြီးထဲမှလိုက်ရှာသည်ထိုအခါဗဲလာကပ်မှာစပိန်ပြည်သားဗကြီးဆရာကြီးဖြစ်သည်1596ခုနှစ်မှမွေး၍1660ပြည့်နှစ်တွင်ကွယ်လွန်သည်ဘရီဒါမြို့မှာနယ်သာလန်ပြည်မြို့တစ်မြို့ဖြစ်၍1625ခုနှစ်တွင်စပိန်ကတိုက်ခိုက်သိမ်းယူခဲ့သည်ထိုအချိန်ကစ၍ပကြီကားများကိုစိတ်ဝင်စားလာသည်ပကြီကားများကိုပုံဝိထုသဖွဲ့စိတ်ဝင်စားလာသည်ပကြီကားများသည်ပုံဝိထုသဖွဲ့စိတ်ဝင်စားဖို့ကောင်းလာသည်ရေးဆွဲသောပကြီဆရာများ၏ဘဝဖြစ်စဉ်တွေကလည်းစိတ်နှလုံးယူကျုံဆွဲငင်လာသည်သို့ဖြစ်၍ပကြီနှင့်ပတ်သက်၍စာအုပ်များရှာဖွေဖတ်တော်သည်ရှေးဦးစွာဖတ်ဖူးသောစာအုပ်မှာ Sir William Orphan E Outline of Art ဖြစ်သည်ထိုစာအုပ်ကိုဖတ်၍ကဘာပကြီကားပုံသူများကိုမြင်ဖူးရသည့်အနုပညာတိုင်းပြည်ကြီးတွင်လှည့်လည်ရင်းကဘာ၏အနုပညာလက်ရာများကိုရင်သက်ရှုမောအံ့ဩခဲ့ရသည်ပကြီကားဟူသည်ငယ်စဉ်အခါကစိုက်ကြည့်ခဲ့ပူသောမတ်မပြေရေမွေးကြော်ညာကားချက်ကဲ့သို့ကြည်တိုင်းကြည်တိုင်းအသက်အဆန်းတစ်ခုခုကိုမြင်ရတတ်သည်ပို၍ကောင်းသည့်အချက်မှာကိုကမမြင်လျင်မြင်တတ်သူများကထောက်ပြသည့်စာများကိုဖတ်ရသည်တခါကမြင်ဖူးခဲ့သောဗဲလာကပ်၏ပကြီကားအကြောင်းဖတ်ရသည်မှာစိတ်နှလုံးကြည်နူးဖွယ်ဖြစ်ရသည်အစကတိထားရသလောက်မှာစပိန်ပြည်ကနယ်သာလန်ဒတ်လူမျိုးများပိုင်သောဘရီဒါမျိုးကိုတိုက်ခိုက်သည်ဘရီဒါမျိုးမခံနိုင်သဖြင့်လက်နက်ချမျိုးကိုအလက်ရသောအဖြစ်ကိုမှတ်တမ်းတင်ထားသည့်ပကြီကားဖြစ်သည်ဤသို့တာမန်မြင်တွေ့ထားရသော်လည်းဆာဝီလီယံအော့ဖင်၏ဝေဖန်ချက်ကိုဖတ်ရသောအခါကိုအစကမမြင်သည့်အချက်များကိုထောက်ပြသည်ပကြီကားပေါ်တွင်မြို့ကြီးတစ်မြို့ကြဆုံးသည့်အထိဝင်းရံတိုက်ခိုက်သောစစ်တပ်ကြီးတစ်ခုလုံးကိုဘောင်တဲဝင်အောင်ဆွဲပြထားနိုင်သည်ထိုမျှမကသည်ပါသမျှလူတွေတဦးစီတဦးစီကိုထိုပုံတူရုပ်ဖြစ်အောင်ဆွဲ၍ဟန်အမူရာတွေကလည်းတမျိုးစီဖြစ်အောင်ဆွဲထားပုံမှာအလွန်ပြောင်မြောက်လှသည်ပကြီလက်ရအနေနှင့်သာပြောင်မြောက်သည်မဟုတ်သေးချေပကြီကားဤဆိုလိုရင်းသဘောတရားအတိတ်ဘယ်ကလည်းနက်နဲလှသေးသည်စစ်ရှုံးသဖြင့်မြို့တကားတော်ကြီးကိုအတ်သူနှင့်လက်ခံသူစစ်သူကြီးနှစ်ဦး၏အမူအရာမှလည်းပြေဝသောအတိတ်ဘယ်ရှိလာသည်စစ်ရှုံးသူစစ်သူကြီးသည်ကိုကိုခက်ရွရွထား၍တော့ကိုအတ်နေရသည်သို့တော်လည်းသူဤဂုံတိတ်ခါဘုံဘုံကျနေသည့်အမူအရာမရှိချေအောက်ကျနောက်ကျစိတ်ဓာတ်မျိုးလုံးဝမရှိသည်ကိုမြင်ရသည်သို့တော်မခံမရက်နိုင်မန်းဆောင်တက်ကြွသောဒေါမနတတရားမျိုးအရေးအယောင်လည်းမတွေ့ရချေအာမတန်မန်လျှော့ဖြစ်သမျှတရားနှင့်ဖြည့်သိမ့်သောအမူအရာရှိသည်မြို့တကားတော်ကြီးကိုလက်ခံနေသောစစ်သူကြီး၏အမူအရာကလည်းငါနိုင်ပြီကောဟုနိုင်လိုမင်းထက်နှိမ့်ဆက်လိုသောအမူအရာမရှိချေနှစ်သိမ့်အားပေးသည့်အနေဖြင့်သူ့လက်တစ်ဖက်ကရှုံးနှိမ့်ရှာသူစစ်သူကြီး၏ပခုံးပေါ်အသာတင်ထားသည်အခြားလက်တစ်ဖက်ကတော့ကိုလှမ်းလင့်ယူနေသည်သို့ဖြစ်၍ထိုပကြီကားသည်တမိုင်းဖြစ်ရတခုကိုမှတ်တမ်းတင်ယုံတာမဟုတ်သေးဘဲစစ်ရေးစစ်ရာဟုသည်အောင်နိုင်ခြင်းသည်ဝမ်းသာဖွယ်မဟုတ်ရှုံးနိုင်ခြင်းသည်လည်းဝမ်းနည်းဖွယ်မဟုတ်ဟုသောသဘောတရားကိုတရုတ်ဖော်ထားသည်ဟုနားလည်ရပြန်သည်
ဤသို့ဆာဝီလျံအော်ဖင်ကရေးထားသည်ထိုသဘောတရားမှလည်းအသစ်အစမ်းမဟုတ်ပါချေလွန်ခဲ့သောနှစ်ပေါင်း2500ကမြတ်စွာဘုရားလက်ထက်တော်တွင်စစ်ရှုံး၍မအိပ်မစားနိုင်ဖြစ်နေသောကောသလမင်းကြီးအားမြတ်စွာဘုရားဟောတော်မူသည့်တရားအတိုင်းပင်ဖြစ်သည်ဇယံဝေရံပတဝတိဒုက္ခံတေတိပရာစီတောဥပတန္တာဒုက္ခံတေတိဟိတ်တော်ဇယပရာဇယံနိုင်တော်သူသည်ယံကိုပွားစေ၏ရှုံးတော်သူသည်ဆင်းရဲစွာနေရ၏နိုင်ခြင်းရှုံးခြင်းကိုစွန့်၍ငြိမ်သက်စွာနေသူသည်သာချမ်းသာစွာနေရလက်တန်းဤသို့နားလေသဘောပေါက်လာသောအခါ၌ကအနုပညာဟုသည်လူမျိုးဘာသာအသွေးအယောင်အယူဝါဒဟူသောအတားအဆီးများမရှိမိုးကောင်းကင်သဖွယ်အတွေ့အတာကင်း၍အဆုံးအစမရှိကျေဝန်းလှပေသည်ဟူ၍ကျမတွေးမိပါသည်ထိုမှတပါဒုတိယအချက်တစ်ခုအနေဖြင့်ကျမစိတ်တွင်ဆုံးဖြတ်မိပါသေးသည်ကိုလက်လန်းမီယာအနုပညာတွေလေ့လာသည့်အတွက်အတွေ့အခေါ်များသည်ကျင်းမြောင်းသေးသိမ်မနေတော့ဘဲကျေပြန့်လာနိုင်သည်ခွင့်ပြုရင့်ကျက်လာနိုင်သည်ကဘာအရရက်ကအနုပညာများကိုလေ့လာနိုင်လေလေကို့လူမျိုးကို့တိုင်းပြည်ကအနုပညာကိုညံ့နိုးရမှန်းသိလေလေဖြစ်မည်ကဘာဤအနုပညာယဉ်ကျေးမှုကိုလေ့လာနားလည်လျင်ကို့အနုပညာကိုတန်ဖိုးထားပြီးရှေးဟောင်းပစ္စည်းများကိုတပဲ၆ပြားရယုံနှင့်ခိုးထုတ်ရောင်းစားသည့်အမှုတွေနည်းသွားမည်ဟုထင်မိသည်ဤသို့မိမိကို၌စိတ်အာယုံနှင့်ထိတွေ့ခဲ့ဘူးသောအနုပညာများကပေးသည့်ခံစားမှုတွေးခေါ်မျှော်မြင်မှုများကိုစာဖတ်သူများနှင့်ဝေမျှနေခြင်းပင်ဖြစ်သည်တနည်းအားဖြင့်ဆိုသောကျမရောက်ခဲ့ဘူးသည့်ယဉ်ကျေးမှုအနုပညာနယ်မြေတွင်သို့စာဖတ်သူအားခေါ်သွားလိုပါသည်ကျမမြင်ခဲ့တွေ့ခဲ့သည်ကိုလက်ညှိုးညွှန်ပြလိုပါသည်ကျမကိုမြမအဆွေကထုတ်သည့်မက်မပြေရေမွေးကြော်ညာပကြီကားကဆ၍လမ်းပြခေါ်သွားလိုက်ရာဥရောပစပိန်ပြည်ဆက်ခွန်ရာစုခေတ်ထဲရောက်သွားပါသည်ဒီတော့ဥရောပအနုပညာနယ်မြေတွေဝင်မိသည်ဟုဆိုရပေမည်။နောက်မှတဖန်သဘောပေါက်လာပြန်သည်။ယခုဥရောပအနုပညာနယ်မြေတွေဝင်ပုံမှာဖြက်လန်းခရီးတစ်ပိုင်းကျိုးကြီးဖြစ်နေတော်မည်။အစကပြန်ပြီးဝင်မှရှေ့တိစရာတွေ၊သိမြင်စရာတွေကိုလည်းရှုစားတတ်တော်မည်။ထို့ဖြစ်၍၁၈ရာစုစပိန်ပြည်တည်ဟူသောအချိန်ကာလနှင့်နေရာဌာနမှပြန်ထွက်ပြီးခရီးပြန်စရာတော်မည်။အခန်းနှစ်ဥရောပယဉ်ကျေးမှု၏မူလအစဂရိပြည်ဂရိဥရောပအနုပညာနယ်မြေတွင်သို့ဝင်ကြည့်လျင်ရှေးဟောင်းဂရိပြည်ကစာရမည်ဂရိပြည်သည်ဥရောပတိုက်တစ်ခုလုံး၏ယဉ်ကျေးမှုအမြင့်ဖြာထွက်ရာပင်စာပင်မာကြီးဖြစ်သည်ဥရောပ၏စာပေအနုပညာများကိုနားလည်ဖို့ရှေးဟောင်းဂရိယဉ်ကျေးမှုကိုဦးစွာနားလည်ရမည်ထိုအချက်ကိုငေစင်ကသဘောမပေါက်ခဲ့တော့လေကံအားလျော်စွာရှေးဂရိယဉ်ကျေးမှုနှင့်ထိတွေ့ခဲ့ရသည်။နောက်ကြာလာမှဥရောပ၏အနုပညာကိုသိနားလည်လွယ်ခဲ့သည်မှာငေစင်ကရှေးဂရိယဉ်ကျေးမှုနှင့်အကျွမ်းဝင်ခဲ့၍ဖြစ်သည်ဟုသဘောပေါက်ခဲ့ရသည်။ထို့သောတွေ့ကြုံဖြစ်ပျက်ရပုံကိုပြန်ပြောရလျင်ကျမတို့ငေစင်ကသင်ကြားခဲ့ရသည့်ပညာရေးစနစ်အကြောင်းကိုလည်းရှင်းပြဖို့လိုပေ ਉ မည်။ကျမသည်ပထမတပိတ်မှောက်အရေးတော်ပုံ1920ပြည့်နှစ်တွင်စ၍ကျောင်းနေခဲ့ရသည်မြမစာသင်ကျောင်းတွင်စ၍နေရသည်နောက်နှစ်များတွင်တပိတ်အရေးတော်ပုံ၏အကျိုးကျေးဇူးတရက်ဖြစ်သောအမျိုးသားကျောင်းများတွင်ဆက်ပညာသင်ခဲ့ရသည်ထိုအခါကအမျိုးသားကျောင်းများအတွေ့ပို့ချသင်ကြားရန်အစီအစဉ်ကို National Council of Education ကရေးဆွဲသည်အမျိုးသားပညာဝင်ဥပိုးကြားဒီတို့ဥပချို့တို့ပါဝင်ကြသည်ကျမသည်ဆယ်တန်းအောင်သည့်အထိအမျိုးသားကျောင်းများ၌သာတလျှောက်လုံးနေခဲ့ရသည်ကျောင်းသားများကိုအမျိုးသားစိတ်လှုံ့ဆော်ပေးသည်မှာအဓိကဖြစ်သည်ဆရာများမှလည်းတပိတ်မှောက်ကျောင်းသားဟောင်းများဖြစ်ကြသည်ဘာသာရေးကိုလည်းဦးစားပေးသည်နက်နက်ကျောင်းမတက်မီခန်းမကြီးတဲ့တွင်ဖျားရှိခိုးရသည်မြမဖတ်စာတဲ့တွင်လေဒီဆရာတော်ရေးသားသည့်သုံးလူရှင်ပင်အစချီဗုဒ္ဓဝင်လင်္ကာပါသည်ထိုလင်္ကာကိုအလွတ်ကျက်၍အတန်းထဲမှရွတ်ဆိုကြရသည်ထို့ပြင်မှတ်သားပွဲအချက်တစ်ခုမှာအင်္ဂလိပ်စာကိုဦးစားပေး၍တင်ကြသည်လေးတန်းကစ၍တင်ချပထဝီအစရှိသောဘာသာများကိုအင်္ဂလိပ်ဘာသာဖြင့်တင်ကြရသည်အင်္ဂလိပ်စာတော်မှ
မတော်ရင်ခွေးဖြစ်မယ်ဟုဆိုရမလို့အင်္ဂလိပ်စာကိုကြိုးစားခိုင်းသည်အမျိုးသားစိတ်ကိုအစွမ်းကုန်လှုံ့ဆော်ပေးနေသောအမျိုးသားကြောင့်ကထိုအစီအစဉ်မျိုးနှင့်ပညာသင်ပေးနေသည်မှာစဉ်းစားပွဲဖြစ်သည်ကိုလိုနီခေတ်အင်္ဂလိပ်လက်အောက်ခံမှုအင်္ဂလိပ်အစိုးရမျက်နှာရအောင်အင်္ဂလိပ်စာကိုဦးစားပေးသည်ဟုသောအတွေ့မျိုးကျမတို့ကျောင်းသူကျောင်းသားတွေစိတ်ထဲတွင်တခါမှမရောက်ခဲ့မိကြချေအင်္ဂလိပ်စာတက်မှကဘာအရရက်ကဗဟုသုတတွေကိုလေ့လာနိုင်မည်ဒါမှသာပညာပြည့်စုံမည်ဟုသောအတွေ့အင်္ဂလိပ်အစိုးရမကြိုက်လို့အင်္ဂလိပ်ကိုတိုက်ထုတ်ပစ်ချင်လျင်သူ့စာသူ့ဘာသာကိုသူတို့နှင့်ပကုံးချင်းရှင်နိုင်အောင်တက်ရမည်ဟုသောအတွေ့များသာခေါင်းထဲရောက်ခဲ့သည်ဤသို့ထိုခေတ်ကအမျိုးသားပညာရေးစနစ်အကြောင်းပြန်ပြောရခြင်းမှာကျမအဖို့ရှေးဟောင်းဂရိတ်ယဉ်ကျေးမှုနှင့်ထိတွေ့ရပုံနှင့်ဆက်စပ်နေသည်အမျိုးသားကြောင်းများပညာသင်ကြားပို့ချသည့်တင်ယွန်းညွန်တန်းကျေးဇူးဟုဆိုရပေမည်ခုနှစ်တန်းအောင်ပြီးရှစ်တန်းရောက်သည့်နှစ်တွင်ပြဋ္ဌာန်းသောအင်္ဂလိပ်ဖတ်စာစာအုပ်များမှာအားလုံးသုံးအုပ်ဖြစ်သည်တအုပ်မှာမြန်မာဝတ္ထုလောကတွင်ဆရာကြီးရွှေဦးရောင်၏ကျေးဇူးကြောင့်ထင်ရှားခဲ့သည့်ရရနာဘုံဝတ္ထု၏မူရင်းအစ်လင်ဝတ္ထုရေးသူစာရေးဆရာမကြီးမစ္စစ်ဟင်နရီဝုဒ်ရေးသောဒင်းစ်ဘယ်ရီဟောက်စ်ဝတ္ထုဖြစ်သည်စာမျက်နှာ150ခန့်ရှိမည်ထင်သည်ဇာလမ်းမှာအရက်တောက်၍တဆွေလုံးတစ်မျိုးလုံးပျက်စီးရပုံဖြစ်သည်ဒုတိယစာအုပ်မှာအင်္ဂလိပ်ကဗျာဖြစ်သည့်သောမတ်စ်ဂရေ့စ်အလဂျီခေါ်လွမ်းချင်းကဗျာဖြစ်၍စာကြောင်းရေ130ခန့်ရှိသည်အင်္ဂလိပ်ကန်ဒဝင်တွင်ထင်ရှားသောကဗျာတစ်ပုဒ်ဖြစ်သည်တတိယစာအုပ်မှာ Tales of Triumph ဖြစ်သည်ရှေးဟောင်းဂရိပုံမြင်များဖြစ်သည်ထိုပုံမြင်များမှာအလွန်နှစ်သက်စရာကောင်းသည်ဂရိလူမျိုးတို့ရိုးရာနတ်များအကြောင်းတွေပါသည်ဇလန်းအရင်းကမှာအလွန်လှပသောဟယ်လန်မီဗီယာအား Triumph မျိုးမှပါရီအမည်ရှိသောမင်းသားကခိုးသွားသည်ထို့ကြောင့်ဂရိပြည်ကမင်းကြီးမင်းသားများကထရိုင်မျိုးကြီးကို10နှစ်10မိုးဝိုင်းတိုက်ခိုက်ကြပုံဖြစ်သည်ရှေးဂရိတ်သူရဲကောင်းတွေ၏အံ့ဩဖွယ်ရာစွန့်စားခန်းတွေကလည်းအလွန်ဖက်လို့ကောင်းသည်သူရဲကောင်းအာခီလီအတွက်နတ်ပြည်ကနတ်ဘဘဲကတန်ကျက်အင်ကြီးလှံဒိုင်းလွှားများလှုပ်ပေးရသည်အာခီလီသည်ပင်လယ်နတ်သမီးနှင့်လူသားရင်ပား၍ရသောသားဖြစ်သည်ငယ်စဉ်ကသူ့မေတော်ကလက်နက်အမျိုးမျိုးမထိပါစေနိုင်ရန်နတ်ရေကန်တွင်ချခဲ့သည်သို့သောအနီးစားလေးခြေထောက်မှာပတ်လျက်သားပါသွားသဖြင့်ခြေဖနှောင့်ကိုရေမစွတ်ဖဲရှိခဲ့သည်။နတ်ကလှုပ်ပေးသည့်တန်ချက်ကဝတ်စုံကလည်းထိုနေရာကိုဖော်ထားပေးသည်။ထို့ကြောင့်စစ်ပွဲတွင်ထိုနေရာမှထိ၍ကြဆုံးရသည်။ယခုခေတ်အထိလူဤဖနှောင့်ကိုအာခီလီတန်တန်ဟုခေါ်သည်။ Hill of Achilles ဟုလည်းခေါ်သည်။ထိုအသုံးနှုန်းစကားလုံးများကိုလူတဦးတယောက်ဤပျော့ကွက်အားနည်းချက်ကိုတင်စား၍ပြောဆိုသုံးနှုန်းသည်ထိုကဲ့သို့သောပုံမြင်များဖတ်ရသည်မှာအလွန်ပျော်စရာကောင်းလှသည်ထိုစာအုပ်ကအစပြု၍အခြားဂရိတ်ပုံမြင်များကိုရှာဖွေဖတ်ဖြစ်သည်မိုးပြံမြေရှိုးနှက်တွေဘလူးတရေတွေနှင့်စွန်စားကန်းပုံမြင်တွေကိုသူ့အရွယ်နှင့်သူဖတ်လို့ကောင်းပြီးပျော်ခဲ့ရသည်နောက်အရွယ်ကြီးပြင်း၍အတွေးခေါ်များရင့်ကျက်လာသောအချိန်တွင်ထိုကဲ့သို့ဖတ်ဖူးခဲ့ခြင်းကြောင့်အကျိုးကျေးဇူးများလာပေသည်ဟုဆိုကြပါသည်ဥရောပစာပေနှင့်အနုပညာများကိုနားလည်နိုင်အောင်ထိုစဉ်ကအုတ်မြစ်ချပေးခဲ့သောအမျိုးသားကျောင်းပညာရေးကိုကျေးဇူးတင်ရပေမည်ရှစ်တန်းဖတ်စာတွင်တင်ကြားခဲ့ရသောရှေးဂရိတ်ပုံမြင်များမှာတာမန်နည်းနည်းရရမဟုတ်ပါချေလွန်ခဲ့သောနှစ်ပေါင်း3000ကျော်ကရှေးဂရိတ်စာဆိုတော်ကြီးဟိုမာဆက်ဆိုခဲ့သည့်အီလီယက်ပြုတ်ကပြာမှထုတ်နှုတ်ချက်များဖြစ်သည်ကိုနောက်မှသိရှိရသည်ထိုကပြသည်နောင်ခေတ်အဆက်ဆက်ဥရောပနိုင်ငံများလူမျိုးများအဖို့စာပေအနုပညာကိုအခြေပြုပေးသောကပြဖြစ်သည်ထိုကပြတွင်ပါသောအကြောင်းရပ်များမှာနတ်တွေတကြားတွေနှင့်ရောနှောနေသဖြင့်ပုံမြင်ဟုအမှတ်မဲ့နေခဲ့သည်စာပေကောင်းကပြကြီးတစ်ပုဒ်အဖြစ်တာမန်ယူဆခဲ့ကြသည်သို့သောထိုကပြသည်တမိုင်းဖြစ်ရအစစ်အခြေဖြစ်သည်ဟုတွေ့ရှိကြရသည်1868ခုနှစ်တွင်ဂျာမန်လူမျိုးHeinrich Schliemann 1822ဖွာ1890ကျွဲလွန်ဆိုသူကုန်တယ်ကြီးတဦးကအေဂျီးယန်းပင်လယ်ဒေသအဝင်ဝအနီးအာရှတိုက်တူရကီနိုင်ငံတီးယာပင်လယ်ကမ်းအနီးတောင်ကုန်းတစ်ခုကိုတူးဖော်ခဲ့သည်ထို့အခါဟိုမာဤကဗျာတွင်ပါသောထရိုင်မြို့တော်ကြီးတီးယာနေရာဌာနနှင့်
ရှေးဟောင်းပစ္စည်းများပေါ်လာခဲ့သည်ထိုအခါမှဟိုမားဤကဗျာမှာပုံမြင်တတ်တတ်မဟုတ်ပဲရှေးကတကယ်ပင်ရှိခဲ့ဘူးသောနိုင်ငံများနှင့်လူမျိုးများအကြောင်းကိုမှတ်တမ်းတင်ထားခဲ့ကြောင်းသိခဲ့ကြရသည်ဟိန်းရစ်ရှလီမန်သည်ထိုနေရာကိုသွားရောက်တူးဖော်ခဲ့သည်မှာဘယ်သမိုင်းဘယ်ကြောက်စာမှင်စာကိုအားကိုး၍မဟုတ်ခဲ့ချေငယ်စဉ်ကလေးဘဝကသူ့အဖေ၏ရင်ခွင်ထဲတွင်နားထောင်ပူးသောရှေးဟောင်းဂရိတ်ပုံမြင်များကစိတ်လှုံ့ဆော်ပေးခဲ့ခြင်းဖြစ်သည်စိတ်နှစ်ကြီးတော်မှာစစ်တပ်တွေဝိုင်းတိုက်တာတော့မကြတဲ့မျိုးဆိုရင်အဲ့ဒီမျိုးရိုးကြီးတွေခုရှိအောင်မှာပေါ့နော်ဟုတ်သူ့အဖေကိုမေးခဲ့သည်သူ့အဖေကအစအနာတော့မရှိတော့ပါဘူးကွာဟုတ်ခက်လွယ်လွယ်ဖြေခဲ့သည်ရှယ်လီမန်သည်စိတ်မချေနှက်ခဲ့ချေအရွယ်ရောက်၍ကုံတယ်ကြီးဘဝနှင့်ချမ်းသာကြွယ်ဝသောအခါဂရိတ်ပြည်ရှိရှေးဟောင်းမြို့ကြီးများကိုလိုက်၍တူဖော်သည်သောနှင့်ပင်စာဆိုတော်ကြီးဟိုမားရေးသောအီလီယက်ကဗျာတွင်ပါသောထရိုင်းမြို့တော်မြို့ရိုးများနှင့်ထိုခေတ်ကသုံးခဲ့သောစစ်လက်နက်ပစ္စည်းများကိုတွေ့ရှိခဲ့သည်နှစ်ပေါင်း 3,000 ကျော်မြတိမ်မြုပ်ပျောက်ကွယ်နေသောတိုင်းပြည်နှင့်လူမျိုးတို့၏ယဉ်ကျေးမှုအမှုပညာများကိုတဖန်ပြန်လည်တွေ့ရှိရသည်ဗမာပြည်မှလည်းပေဒနိုးမြို့တော်နှင့်တကွပတ်သက်ရာယဉ်ကျေးမှုအမှုပညာများကိုတူးဖော်တွေ့ရသည်ထိုအခါမှပုံပြင်အဖြစ်ပြောနေကြသည့်အကြောင်းများသည်တမိုင်းအဖြစ်ပြက်အမှန်များပေါ်မှာအခြေတည်ကြောင်းသိကြရသည်ထို့ကြောင့်ပင်တမိုင်းပုံပြင်တမိုင်းဝိထုဒဏ္ဍာရီများကိုအမှတ်မဲ့မထားကြဘဲလေးစားရမည်ဟုသောအတွေးအခေါ်တည်းရပေါ်လာခဲ့သည်ထို့ကြောင့် Cambridge တက္ကသိုလ်တမိုင်းပမောခကြီးဖြစ်၍တမိုင်းစာအုပ်စာရမ်းများရေးခဲ့သူ Trevelyan ကဤသို့ရေးခဲ့သည်ဝိထုပုံပြင်အဖြစ်ရေးသားခဲ့သောစာပေများသည်ရင်သမိုင်းအထောက်အထားဖြစ်လာကြသည်ထိုစာပေများတွင်ဟိုမားဤကဗျာများကိုထိတ်ဆုံးကတင်ရမည်ဘယ်သူမှမသိကြသည့်ခေတ်ကာလတစ်ခုအကြောင်းကိုဟိုမားဤကဗျာဖတ်မှသိကြရသည်ထိုခေတ်ကဂရိတ်လူမျိုးများ၏နေစဉ်နှင့်အမျှနေထိုင်စားသောက်ပုံတွေကိုသိရှိကြရသည်ဒဏ္ဍာရီပုံမြင်များထဲမှနေ၍ရှေးဟောင်းသမိုင်းအစဉ်အလာထုံးစံတွေထင်ရှားပေါ်လွင်လာသည်စစ်ရေးစစ်ရာတိုက်ခိုက်ပုံမျိုးရွာအုတ်ချုပ်ပုံတွေကိုလည်းသိကြရသည်ဒဏ္ဍာရီပုံမြင်များမှတဆင့်တမိုင်းအထောက်အထားအစစ်မှန်တွေစီတို့ရောက်ခဲ့ပုံကိုသိနာလေရသည်ယုံတိမရှိအလေးနက်တော့ပုံမြင်တွေပဲဟုတိမ့်ကျုံပစ်ပယ်လျင်အကျိုးမြင်မြပျက်စီးသွားနိုင်သည်ကိုလည်းနားလေခဲ့ရသည်ထိုအခါကျမသည်ရှေးဟောင်းဂရိတ်တမိုင်းကိုစိတ်ဝင်စားသည့်ထက်စိတ်ဝင်စားလာသည်တက္ကသိုလ်ရောက်သည့်နှစ်တွင်တမိုင်းဘာသာယူခဲ့သည်ရှေးဟောင်းသမိုင်းကိုတင်ခဲ့ရာဂရိတ်တို့၏အကြောင်းကိုပို၍ဆုံဆုံလင်လင်သိရသည်အမှန်မှာဥပဇာတန်ပထမနှစ်တင်ခဲ့ရသောရှေးဟောင်းဂရိတ်သမိုင်းမှာအလွန်ကျယ်ဝန်းလှသည့်ဘာသာရပ်တစ်ခု၏လှေကတိကျမ်းပြန်လောက်သာရှိပါသည်ကျမအဖို့ထိုနေရာလောက်ခြေချမိသည်နှင့်ဂရိတ်ရှေးဟောင်းသမိုင်းနယ်မြေကြီးကိုမှန်းဆမျှော်ကြည့်ကအံ့ဩခြင်းပီတိတွေပွားများခဲ့ရပြန်သည်ယခုမျက်မှောက်ခေတ်လူတွင်ကျဲကြီးတွေလုံနေကြသည့်ဥရောပတိုက်သားလူမျိုးတွေအင်္ဂလိပ်ပြင်သစ်ဂျာမနီအီတလီမှစ၍အားလုံးသည်ရှေးဟောင်းဂရိတ်ယဉ်ကျေးမှု၏ကျေးဇူးမကင်းပုံတွေတွေ့ရသည်ဘာသာစကားအခ္ခရာဆိုရင်းလည်းရှေးဂရိတ်တွေစီကပင်ရခဲ့ကြသည်စကားဝေါ်ဟာရတွေလည်းရှေးဂရိတ်ဘာသာကပင်ရခဲ့သည်သိပ္ပံပညာနက္ခတ္တာယပညာဒသနိကအတွေးခေါ်ပညာရပ်များမှလည်းရှေးဂရိတ်တို့စီကအခြေပြုခဲ့ကြသည်ဆေရန်ဂျောမက်ထရီဘာသာသင်ခဲ့စဉ်ကတွေ့ရသောပိုက်သာဂိုရက်ပု္ပ္ပာမှာလဲလွန်ခဲ့သောနှစ်ပေါင်း 2500 ကဂရိတ်သင်္ချာပါရဂူကြီးပိုက်သာဂိုရက်စ်ကတီထွင်ပေးခဲ့ကြောင်းသိရပြန်သည်မျက်မှောက်ခက်လူတွေလောက်ကင်ပြောဆိုကျင့်သုံးနေကြသည့်ကိစ္စများမှာလဲရှေးဂရိတ်တို့၏အမွေအနှစ်ကြီးလိုပင်ဖြစ်နေသည်ကဘာအရရက်နိုင်ငံတွေစုပေါင်းကအိုလံပစ်အားကစားပွဲတော်ကြီးလေးနှစ်တစ်ကြိမ်ကျင်းပသည်မှာရှေးဂရိတ်လူမျိုးတို့လွန်ခဲ့သည့်နှစ်ပေါင်း2900ကျော်ကပြုလုပ်ခဲ့ကြသည့်အစဉ်အလာတစ်ရပ်ဖြစ်သည်မီးရှူတိုင်ကြီးထွန်းညှိခြင်းမာရသွန်ပြေးပွဲကျင်းပခြင်းတို့မှာလည်းရှေးဂရိတ်တို့လုပ်ခဲ့ကြသည့်အတိုင်းယခုထိလုပ်ခဲ့ကြခြင်းဖြစ်သည်ယခုခေတ်ဆေးအသက်ပညာရှင်များသည်ဆေးပညာဒီဂရီကိုလက်ခံကြသည့်အခါမိမိ၏ပညာကိုလူသားတို့၏ချမ်းသာမှုအတွက်ရိုးသားစွာသုံးပါမည်ဟုကျမ်းသစ္စာဆိုကြရသည်ထိုသစ္စာဆိုချက်ကို Hippocrates ဟုခေါ်သည်လွန်ခဲ့သောနှစ်ပေါင်း2400ခန့်ကဆေးပညာ၏ဖခင်ဟုခေါ်တွင်သောဂရိတ်သမားတော်ကြီး
Hippocrates ကရေးထားခဲ့သည့်အစဉ်အလာဖြစ်သည်တောကျုံအုံကြားမှစ၍ဆက်ယုံအလုံယုံကြီးများအထိအသုံးပြုနေသောဆက်သီးနှင့်ကြိုးကိရိယာကိုလွန်ခဲ့သောနှစ်ပေါင်း2300ကသိပ္ပံပညာရှင်ကြီး Archimedes ကတည်ထွင်ခဲ့သည်လေးလံသောဝင်းတုပ်ကြီးများကိုလူအင်အားနည်းနည်းနှင့်မား၍ယူနိုင်အောင်တည်ထွင်ခဲ့သည်ဟောရီကဘာမြေကြီးကိုတော့မလို့ရနိုင်ပါတယ်ကဘာအပြင်ဘက်ကခြေစုံရက်စရာနေရာလေးတစ်ခုသာပေးပါဟုတ် Archimedes ကဆိုခဲ့သောဟူသည် Archimedes သည်ရေကိုအပေါ်တက်လာအောင်ဆုပ်ယူနိုင်သည့်ဝက်ဥအိမ်ကြီးတစ်မျိုးကိုတည်ထွင်ခဲ့သည်ထိုအမျိုးအစားကိုယနေ့အထိသုံးနေကြရသည်မျက်မှောက်ခေတ်သိပ္ပံပညာရှင်များ၏တည်ထွင်မှုများသည်လည်းအာခီမီဒီးစ်၏ဂျေဇူးနှင့်မကင်းသည်ကိုတွေ့ရပြန်သည်အတွေ့အခေါ်တသနိကပညာများဘက်မှလည်းပလေတိုဆိုကရတီအစရှိသောပညာရှင်များ၏အဆိုးအမိန့်များကိုယနေ့အထိလေးစားနေကြရသည်ရုပ်စွာအစုံမြားနှံမောင်လေးရဲ့စသည်ဖြင့်ကာလာဘောတချင်းတွေကြပြားတွေရေးဆက်ဆိုနေကြရမှာလဲမြားနဲ့မောင်လေးဘယ်ကရတယ်လဲဟုတ်မေးလျင်ဂရိတ်လူမျိုးတွေစီကားပင်ဖြစ်နေပြန်သည်မြားနဲ့မောင်လေးမှာဂရိတ်အချစ်နဲ့သမီးအဖရိုဒိုက်သို့မဟုတ် Venus ၏သားလေးဖြစ်သည် Venus မှာအချစ်နဲ့သမီးဖြစ်သည်ဥရောပစာပေကြပြားလင်ကာပြဆက်အဖွဲများအဆိုများတွင်အချစ်မြတ်တာကို Venus နှင့်ပင်တင်စားကြသည်တို့ကလောက်တောင်ဩဇာကြီးမားလှသည့်ရှေးဟောင်းဂရိတ်ယဉ်ကျေးမှုအနုပညာနယ်မြေတဲသို့ရောက်လာရသောကျမမှာအံ့ဩဖွယ်ရာနန်းတော်ကြီးတဲရောက်ခဲ့ရသလိုရှုမငြီးနိုင်ဖြစ်ရသည်တဒါပီတိပွားရသည်ရှေးဟောင်းဂရိတ်ယဉ်ကျေးမှုနှင့်ကျမ၏စိတ်နှလုံးတွေ့လိုက်သောအခါဂွန်းစီထိဖြစ်ရသည်ဘာကြောင့်ဟုရှေရှေဝေးဝေးတွေးเสียရမလိုပါချေရှေးဂရိတ်တို့၏ယဉ်ကျေးမှုအနုပညာတွေကိုဖတ်ရှုလေ့လာရလေလေသမားလူမျိုးများ၏အလေးအထတွေနှင့်တူလေလေတွေ့ရသောကြောင့်ပင်ဖြစ်သည်ဂရိတ်လူမျိုးများ၏နတ်တကြားပုံမြင်တွေကလည်းဗမာဒန္နာယီပုံမြင်တွေနှင့်အလွန်တူသည်ကျမတို့မှာတကြားမင်းကြီးနှင့်နတ်အဖော်အပေါင်းတွေမြင့်မို့တောင်းမာနေသလိုသူတို့နတ်မင်းကြီးစုကလည်းအော်လံပီးယားတောင်းမာနေသည်နေနတ်သားလနတ်သားတွေလေရေသမုဒ္ဒရာမြေကြီးဆောင်နတ်တွေကလည်းရှိသည်ဂရိတ်ရိုးရာပုံမြင်တွေထဲတွင်ဗမာပုံမြင်တွေနဲ့စင်တူယိုမတွေလည်းပါသည်လူကျော်လူလာလေးတယောက်ရေရှာသွားရာရေဆောင်နှက်သမီးတွေကဆွဲခေါ်ထားလိုက်သည်ရေငန်ပိုင်ဥရှင်ကြီးပုံမျိုးဖြစ်သည်ညခါပင်လေကိုရေကူး၍ချစ်သူထံလာရသောမင်းသားလေးရေနှစ်သေးသည်ဖြင့်ချစ်သူရင်ကွဲနာကြတည်ရသည့်ရှင်မွေးလွန်းမင်းနန္ဒာလိုပုံမျိုးလည်းရှိသည်မိမိတိုင်းပြည်နှင့်တဆွေလုံးတစ်မျိုးလုံးကိုတစ္ဆာဖောက်ကချစ်သူနောက်လိုက်ခဲ့သောမင်းသမီးကိုလင်ဖြစ်သူကခလေးနှစ်ယောက်ရမှစွန့်ပစ်သည့်ဝိဇယမေကုဝံကဲ့သို့ပုံမျိုးတွေတွေ့ရှိရသည်ကျမသည်ရှေးဟောင်းဂရိတ်ယဉ်ကျေးမှုအနုပညာနယ်မြေတဲတွင်ပျော်မွေ့လာသည်ရှေးဂရိတ်သမိုင်းနှင့်ပတ်သက်ရာစာအုပ်တွေကိုဖတ်လို့မဝနိုင်အာမရနိုင်ဖြစ်လာသည်ဤမျှလောက်ပင်အာရာမီနှလုံးမွေ့လျော်ပျော်ပွေရာကောင်းလှသောရှေးဂရိတ်နယ်မြေလောကတဲသို့စာဖတ်သူတို့ကိုလက်ဆွဲခေါ်ပြခြင်းလှပါသည်လိုက်တော်မူခဲ့ကြလေတော့အခန်းသုံးရှေးဟောင်းဂရိတ်တို့နယ်မြေလောကဂရိတ်ပြည်မှာပထဝီအားဖြင့်မြေထဲပင်လယ်အနောက်ဘက်တောင်ကျွန်းဆွယ်ကျွန်းစုသေးသေးမွမ်းမွားလေးတွေစုနေသည့် Aegean ပင်လယ်ဒေသဖြစ်သည် Aegean ပင်လယ်၏အနောက်မြောက်ဘက်စီဆက်သွားလျင် Black Sea ခေါ်ပင်လယ်နက် Balkan ကမ်းခြေဒေသအရှေ့ဥရောပနယ်ဖြစ်သည်အေဂျီယံပင်လယ်၏အနောက်ဘက်ကမ်းမှာအေရှားမိုင်းနားနယ်နယ်မြေဖြစ်သည်ဂရိတ်နယ်မြေအရှေ့ဘက်အနည်းဆုံးဒေသမှာအီတလီကျွန်းဆွယ်ဖြစ်သည်ဂရိတ်တို့၏နယ်မြေမှာပင်လယ်ကွေ့ရေလက်ကြားအကွေ့အကောက်လမ်းတွေများသည်ကျွန်းကလေးတွေကလည်းတစ်ကျွန်းနဲ့တစ်ကျွန်းခုံကျော်၍သွား၍ရမလောက်မွာနေသည်မြေအနေထားမှာကြောက်တောင်တွေများသည်ပင်လယ်တောတောင်ရေမြေသဘာဝရှုခင်းမှလည်းအလွန်ပင်တင့်တယ်လှသည်ဂရိတ်ရေမြေ၏အလှပကိုဥရောပကပြားဆရာတွေအမျိုးမျိုးဖွဲ့ဆိုကြသည်ရေမြေသဘာဝအလှပနှင့်တကွသူတို့လူမျိုးများလွန်ခဲ့သည့်နှစ်ပေါင်း3000ကျော်ကဖန်တီးထားခဲ့သောအနုပညာပစ္စည်းများကလည်းယခုခေတ်လူတွေအံ့ဩ၍မဆုံးရှိကြရသည်ရှေးဂရိတ်တို့သည်စစ်ဘေးစစ်တမ်းတွေလည်းခံခဲ့ကြရပူသည်အနုပညာပစ္စည်းများကိုကြောက်ကပားပစ်ချ၍တမျိုးကျေးသွန်းယုတ်ထုစသည်တို့ကို
အရေးကျိုးအမြောက်လက်နက်လုပ်၍တဖုံအမျိုးမျိုးဖြည့်ဆည်းခံခဲ့ရဘူးသည်သို့သောကြံရှိနေသေးသောအမှုပညာပစ္စည်းများကပင်နောင်လာနောက်သားများအားယနေ့ယခုအချိန်အထိပညာပေးနေခဲ့သည်သူတို့၏အတွေးခေါ်များလူတွေအပေါ်တွင်ဩဇာညောင်းနေတုန်းပင်ရှိသေးသည်သို့ဖြစ်၍သူတို့၏အတွေးခေါ်ခံယူချက်များသည်ဘယ်လိုတွေမို့များဒါလောက်ဩဇာကြီးမားရပါသနည်းဟုစဉ်းစားဖွယ်ရာဖြစ်လာသည်ထို့သို့စဉ်းစားရတွင်ဂရိတို့၏ရိုးရာဘာသာနတ်ကိုးွယ်မှုကိုလည်းခြံထားခဲ့၍မဖြစ်နိုင်ချေနတ်ကိုးွယ်ခြင်းသည်ကဘာသူကဘာသားတို့၏ရှေးဦးစွာပိုက်ယူနှလုံးသွင်းထားသည့်ဘာသာတရားတစ်ခုဖြစ်သည်ဂရိလူမျိုးတို့နှင့်ခေတ်ပြိုင်တိုင်းနိုင်ငံကြီးများပေါ်ထွန်းခဲ့ကြဘူးသည်သူတို့အလျင်ခေတ်တွေကလည်းတကိုးကြီးထွားသောအင်ပါယာကြီးများရှိခဲ့ကြဘူးသည်ဥပမာအီဂျစ်ပါရှားအစီးရီးယားထိုနိုင်ငံကြီးများ၏အတွေးခေါ်အယူဝါဒများသည်အချိန်အတော်ကြာအတွန့်ရှည်စွာတည်တံ့နေသည်သို့သောယခုခေတ်လူများပေါ်တွင်ဩဇာတက်ရောက်နေသည်ဟုမရှိခဲ့ချေမြေပုံပေါ်ကြည့်လျင်လက်တဝါးစာများရှိသည့်ကျွန်းဆွယ်ကျွန်းစုဗူလီနတ်ဆချောင်းချိုမြောင်းကြားအကွေ့အကောက်တွေပေါ်လှသည့်ဒေသနယ်မြေကလူမျိုးတွေကအင်ပါယာကြီးတွေတည်ဆောက်ခဲ့သည့်လူမျိုးတွေထက်တွင်ကျေနိုင်ခဲ့ကြသည်အီဂျစ်အစရှိသောရှေးဟောင်းလူမျိုးတို့သည်လည်းနတ်များကိုးကွယ်ခဲ့ကြသည်ဂရိတို့လည်းနတ်ကိုးကွယ်သည်သို့သောအီဂျစ်အစီးရီးယားကဲ့သို့နိုင်ငံများမှာတပ်ဦးစံပိုင်ဘရင်စနစ်ကိုကျင့်သုံးကြသည်တပ်ဦးစံပိုင်စနစ်လက်အောက်တွင်လူသားများဒူးထောက်ဝတ်ဆင်နင်းပြားအဖြစ်ထားရှိကြသည်ထို့မျှမကသည်နတ်များကိုကိုးကွယ်ရသည်မှာလည်းကြောက်ရွံ့ထိတ်လန့်၍ကိုးကွယ်ကြရသည်ထိုခေတ်ကလူတို့မှာနတ်ကိုလည်းကြောက်ရမင်းကိုလည်းကြောက်ရပြပြဝင့်နေကြရသည်ဂရိလူမျိုးများ၏ခံယူချက်မှာသူတို့နှင့်ကွာခြားလေသည်တပ်ဦးစံပိုင်မင်း၏ခြေပွားအောက်နတ်ဆိုးနတ်ယုတ်တို့၏အောက်ဝစ်ဆင်းနေရသောလူသားတို့ကိုထုမပေးသည်လူသားတို့ကိုချရပေါ်မှာကိုမတ်တက်ရက်နိုင်စေသည်မိမိ၏ဂုံတိတ်ခါကိုမိမိလေးစားသောစိတ်ကိုအားကိုကိုးတတ်သည့်စိတ်မျိုးမွေးပေးနိုင်ခဲ့သည်ဂရိပညာရှိကြီးဆိုကရေတီကလောကကြီးမှာအံ့ဩရှုမောစရာတွေကတော့ဖြင့်အများကြီးပါပဲဒါပေမဲ့အံ့ဩစရာအကောင်းဆုံးကတော့လူသားတွေပဲဟုဆိုခဲ့သည်ရှေးဟောင်းဂရိပြဿတ်များတွင်လူသားတို့သည်တကိုးကြီးမားသောနတ်များ၏နှိပ်စက်ခံရစေကမူလူ၏ဂုံတိတ်ခါကိုမစွန်းနှိပ်စက်ခံခဲ့ရလေလေဂုံတိတ်ခါမှာပျောင်မြောက်ခမ်းနားလာလေလေဖြစ်ပုံကိုတရုတ်ဖော်သည်နတ်များသည်တကိုးကြီးသည်လူတွေကိုသူတို့ထင်သလိုနှိပ်စက်နိုင်သည်သို့သောတကိုးကြီးတိုင်းဂုံတိတ်ခါမရှိချေတကိုးငယ်၍နှိပ်စက်ခံရတိုင်းလဲလူတွေတိမ်ဖြင်းမသွားဟုသောအချက်ကိုဂရိပြဆက်များကတရုတ်ဖော်သည်ဂရိတို့သည်တကိုးနှင့်ဂုံတိတ်ခါကိုခွဲခြားတိတက်ကြသည်ဥပမာဆောင်ပြပါမည်တခါကတခင်ကိုရောမိုင်းစောင်းပါချုပ်တွင်ရေးဘူးသည်ကိစ္စမှာမန်နက်အကြောင်းဖြစ်သည်ဆရာမိုင်းကမန်နက်ကိုတပုံအနုညာတသဘောမျိုးရေးသည်ဆို၍စောင်းမရှင်တူကအပြစ်တင်သည်မန်နက်တကိုးကြီးပုံတွေလက်ယုံတထောင်ဖန်ဆင်းနိုင်ပုံတကြားမြမာတွေပင်သူ့ကိုကြောက်ကြပုံကိုကိုးကားတင်ပြသည်ထိုအခါဆရာမိုင်း၏အဖြေမှာတကိုးကြီးဒီမှာအရာမဟုတ်မိုင်းရိုင်းစုပ်ပဲ့သည်သာအရာဖြစ်သည်ကြည်ကံမိုးပေါ်ပြန်နိုင်သည်ချီးကြောက်လဲကောက်စားသည်ဆောင်းပါရှင်ကမိုးပေါ်လဲမပြန်နိုင်ချေချီးကြောက်လဲကောက်မစားချေသို့ပေမဲ့ဆောင်းပါရှင်ကကြည်ကံထက်မြင့်မြတ်သည်ဟု၍ပြန်ချေပလေသည်လူဤဂုံတိတ်ခါကိုမြင့်တင်သည့်ခံယူချက်ကိုရှေးဂရိလူမျိုးတို့တမိုင်းတွင်တွေ့ရှိရသောကျမမှာမနုတ္တတဘာဝဒုလဘောလူအဖြစ်ရခဲလှဤဟူသောဗုဒ္ဓဘာသာခံယူချက်နှင့်နှိုင်းယှဉ်ပြီးဂရိလူမျိုးများကိုကြည်ညိုမိတော်သည်ဗုဒ္ဓမြတ်စွာဘုရားသည်နတ်ဤအဖြစ်မြမာဤအဖြစ်ကိုမချီးမွမ်းဘဲလူဤအဖြစ်သည်သာအမျက်ဆုံးဟုဆုံးမဟောကြားတော်မူခဲ့သည်ဗုဒ္ဓဘုရားဤအဖြစ်ကိုမြည်သည့်နတ်မြမာတကိုးကြီးထွားသူမျှမရနိုင်ချေလူသားသာလျှင်ရနိုင်သည်လူဤဘဝသည်နတ်တကြားမြမာတို့ဤဘဝထက်အမျက်ဆုံးဖြစ်သည်လူသားတို့ဤဂုံတိတ်ခါကိုတံပိုးထားသောအယူဝါဒသည်လူသမိုင်းတစ်လျှောက်ခေတ်အဆက်ဆက်ဩဇာညောင်းပေသည်
ဗုဒ္ဓဘာသာတရားသည်နှစ်ပေါင်း2500ကျော်လူပေါင်းများစွာနှလုံးသွင်းကြည်ညိုနေကြဒုံးပင်ရှိသေးသည်ရှေးဟောင်းဂရိတ်လူမျိုးတို့၏အခြေခံခံယူချက်မှာလူပုဂ္ဂိုလ်အသီးသီးတို့တွင်လူတိုင်းကိုယ်စီတန်ဖိုးရှိကြသည်ဟုသတည်တပ်ဦးဆံပိုင်းဘရင်စနစ်ကိုအများအပြားနိုင်ငံကြီးများကျင့်သုံးနေသည့်ခေတ်တွင်ဂရိတ်လူမျိုးတို့သည်သူတို့၏ခံယူချက်ကိုရဲဝံ့စွာကျင့်သုံးခဲ့ကြသည်လူသားဟူသည်အပေါ်ကနေ၍စိုးမိုးနေသောအရှင်သခင်တူဦး၏လက်ထဲတွင်ကရိယာတစားပလာတစ်ခုပမာသူထင်သလိုအသုံးချရမည့်ပစ္စည်းမဟုတ်သို့ကလို့အသုံးချခံဖို့မွေးလာသည်မဟုတ်ချေလူသားတို့မှာလူတိုင်းလူတိုင်းကိုယ်စီတန်ဖိုးရှိကြသည်လူသားတူဦး၏တန်ဖိုးကိုလေးစားရမည်ဟု၍ဆိုခဲ့ကြသည်လွန်ခဲ့သောနှစ်ပေါင်း2400ခန့်ဂရိတ်ခေါင်းဆောင်ကြီးပါရီကလစ်၏မိန့်ခွန်းတစ်ခုတွင်ဤသို့ပါရှိသည်ငါတို့လူမျိုးများသည်မည်သူမဆိုမိမိတို့၏ဘဝကြမာကိုဖန်တီးရာတွင်မိမိ၏ကိုယ်ပိုင်ဉာဏ်ဖြင့်ဆုံးဖြတ်ပြုလုပ်ပိုင်권ရှိသည်ဤသို့ပြုလုပ်ကျင့်သုံးရာတွင်ဉာဏ်ပညာစွမ်းကိုယဉ်ကျေးဖွယ်ရာအသုံးပြုနိုင်ကြသည်ဤသည်ပင်သူတစ်ပါးနှင့်မတူထူးခြားသောအရေးအချင်းတစ်ရပ်ဖြစ်တော်သည်ငါတို့လူမျိုးများသည်အလှအပကိုမျက်နှိုးကြသည်သို့သောအလွန်အမင်းအစွဲအလံမကြည့်ကြချေဖွာလန့်ချေအဖြုံတီးသဘောမျိုးမတက်ရောက်စေခဲ့ကြချေနောင်လာနောက်သားတို့သည်ငါတို့လူမျိုးတို့ကိုရင်သက်ရှုမောအံ့ဩကြရလိမ့်မည်ဤသို့နှစ်ပေါင်း2400ကပြောခဲ့သည့်စကားများမှာယနေ့အထိမှန်ကန်နေသည်ကိုမြင်နေကြရသည်ဂရိတ်လူမျိုးတို့သည်ကိုယ်ပိုင်လွတ်လပ်မှုကိုမျက်နှိုးကြသည်သူတို့ဉာဏ်ပညာကိုအတားအဆီးမရှိရွတ်ဆုံလွှင့်လျက်တီထွင်ကြံစီလောက်ကင်ဖန်တီးနိုင်ခဲ့ကြသည်။သို့ဖြစ်၍လည်းသူတို့အနုပညာလက်ရာများအုတ်ကျိုးအုတ်ပဲ့အိုးချမ်းပဲ့အဖြစ်ရောက်တည်တိုင်အောင်နောင်လာနောက်သားများအားပညာဆက်ပေးနိုင်ခဲ့ခြင်းဖြစ်သည်ဟုဆိုရပေမည်။ဂရိတ်တို့အနုပညာမှာကြီးကျယ်ခမ်းနားသည့်ရုပ်ထုကြီးတွေအဆောက်အအုံကြီးတွေ၌သာတွေ့ရသည်မဟုတ်ချေ။နေ့စဉ်သုံးသည့်အိုးခွက်အိမ်သုံးပစ္စည်းပတ်စံပြားများမှာပင်တွေ့မြင်နိုင်သည်ဘလောက်ပင်သေးနှုတ်သည့်ပစ္စည်းဖြစ်စေကမူအကောင်းဆုံးအလှဆုံးဖြစ်ရမည်ဟုစိတ်အားစိုက်လုပ်တတ်ကြသည်ဤနေရာတွင်ကျမစိတ်ထဲမှာဗမာလူမျိုးများနှင့်ဂရိတ်လူမျိုးများကိုတွား၍နှိုင်းရှင်မိပါသည်ဗမာလူမျိုးတောသူတောင်သားလယ်သမားများကင်တွယ်အသုံးချသည့်ရေအိုးဆင်အိုးဆင့်အင်တုံများဆိုလျင်အနာပန်းတွန့်ပါသည်ပန်းကြွပုံတွေပုံဖော်ထားသည်အကျန်းစားသုံးဆွဲသည့်နွားလှဲများပင်ကက်အိမ်ကိုပုတ်လုံးတိုင်နှင့်လှလှပပလှုပ်ထားတတ်သည်တဘိုးကိုလည်းချောမွအောင်လှုပ်၍အေးအေးများပါသည်လှဲဆွဲသည့်နွားမှာနဖားကျိုးအနီအောင်ကြေးပန်းတွေပေါက်ထားသည်ခြုံဆွဲ၍ကြော့နေအောင်ဆင်ထားလိုက်သည်အနုပညာဆိုသည်မှာတကူးတကတဆောင်တယောင်လှုပ်နေကြရသည်မဟုတ်ပဲစားပမာနေ့စဉ်နှင့်အမျှနေရာတကာပါနေအောင်ကျင့်သုံးတတ်ကြသည့်နေရာတွင်ဗမာလူမျိုးများလည်းဂရိတ်လူမျိုးတို့နှင့်ဆင်တူယိုမာရှိသည်ဟုဆိုကြပါသည်ဂရိတ်လူမျိုးများ၏အနုပညာအခြေခံမှာအစီအစဉ်မရှိဗယံပဒဖြစ်နေတာတွေကိုနေရာတကျမျက်စိပသာဒဖြစ်အောင်ပြန်ပြုပြင်ဖန်တီးခြင်းဟုဆိုကြသည်တို့ဖြစ်၍တဘာဝအတိုင်းဖြစ်နေသောကြောက်တုံးအဆိုင်ခဲများမြေကြီးရှွန့်ခဲများကိုသူတို့၏ပညာနှင့်လှပကြီးညိုဖွယ်ရာအနုပညာပစ္စည်းများဖန်တီးခဲ့ကြသည်ဂရိတ်ပပုယုတ်ထုများမှာအများအားဖြင့်နတ်ယုတ်များဖြစ်ကြသည်ဂရိတ်နတ်ယုတ်များသည်ကြည်ရှုရသူများ၏စိတ်ထဲတွင်နှစ်သက်ကြည်နိုးစေသည်ကြည်ညိုဖွယ်ရာအစင်းကိုဆောင်သည်ကြောက်မက်ထိတ်လန့်စေသောအသွင်ကိုမဆောင်ကြချေဂရိတ်နတ်ယုတ်များသည်လူ၏အသွင်အပြင်နှင့်လှပခန့်ညား၍မြင့်မြတ်သောဂုံတိတ်ခါကိုတရုပ်ဖော်သည်နတ်သမီးယုတ်များမှာမိမက်မြတ်တို့၏အပြင်အလျာနှင့်ပြည့်စုံ၍တွေလျပျော်ပြောင်းသည်ဝတ်ဆင်ထားသောပိုးဝေယုံလွှာများအလွှာလိုက်ကြနေပုံမှာကြောက်သားနှင့်ထုထားသည်ကိုပင်မယုံနိုင်လောက်အောင်လက်ရာမြောက်ကြသည်ဂရိတ်ပပုပညာနှင့်ပတ်သက်၍လာလျင်နာမည်ကျော် Venus နတ်သမီး၏အယုံမှာလူသိအများဆုံးဖြစ်သည်လက်နှစ်ဖက်စလုံးကျိုးနေသည်ယခုအခါပါရီမြို့တော်လူပြလိုက်ကြီးတွင်ရှိနေသေးသည် Venus နတ်သမီးမှာဂရိတ်တို့၏အယူအဆအတိုင်းအလှအပအချစ်ရေးကိစ္စများကိုစိုးပိုင်သည်လောကီအာယုံကာမဂုဏ်စည်းစိမ်ခံစားမှုကိုအားပေးဆောင်လျှောက်သည် Venus ဟူသောစကားဝေါ်ဟာရကိုယနေ့ထိ
ဥရောပဘာသာစကားများတွင်ထိုအနက်အဓိပ္ပာယ်နှင့်သုံးစွဲနေကြသည်နက္ခတ္တာယာနှင့်ဆိုင်ရာပညာရပ်တွင် Venus ပေတောက်ကြာကျိုဖြစ်သည်ဘေဒင်အရာဆိုရင်အိမ်တောင်ရေးအချစ်ရေးလောကီစည်းစိမ်ချမ်းသာတို့နှင့်ဆိုင်သည်ယခုအချိန်ထိ Great တို့၏အတွေးခေါ်များလွှမ်းမိုးဩဇာညောင်းနေပုံကိုသိနိုင်သည် Venus နတ်သမီးယုတ်ထုမှာလက်နှစ်ဖက်စလုံးမရှိတော့ချေအစကလက်နှစ်ဖက်အနေထားဘလို့များရှိမည်ကိုယခုအထိအနုပညာတဲ့ကြီးများမှန်းဆတွေးတောနေကြလုံးပင်ရှိသည်ထို Venus ရုပ်ထုသည်မိမ၏ကိုယ်ကာယအလှအပြင်အလျာကိုတရုပ်ဖော်ရာတွင်စံနမူနာတစ်ခုဟုယူဆကြသည်မကြာမကြာမေဆက်ကြဝလာအစရှိသောအလှမေရွေးပွဲများမှာပင်ထိုရုပ်ထု၏အတိုင်းထွာကိုရည်ညွှန်းကြသည် Venus ရုပ်ထုသည်မိမ၏ကိုယ်ကာယအလှအပသာမကသေးပဲမျက်နှာပုံပန်းအနေထားအမူအရာကလည်းထူးကြသည်နှစ်လိုဖွဲ့ရာရှိယုံမျှတာမဟုတ်ပဲတီကြီးငိမ့်သက်သောအင်ဂျူရီမှလည်းမြင်ရသူတိုင်းကြည်ညိုလေးစားကြရသည်ထို့ဖြစ်၍အစင်းကိုသာတရုပ်ဖော်ခြင်းမဟုတ်ပဲအရေးအချင်းဂုံကြက်တရေကိုပါပေါ်လွင်ထင်ရှားစေသည်ထိုရုပ်ထုကိုကြည်လေကြည်လေအားမရနိုင်အောင်ရှိပေသည်ရှေးဂရိတ်ဗဘူးဆရာကြီးဖရာစီတဲလီစ်ထုလုပ်ခဲ့သောဟာမစ်နတ်ယောက်ကနတားငယ်ဒိုင်ယိုနီရှက်စ်ကိုလက်တဖက်ကချီထားပုံမှာ BC 400ခန့်ကထုလုပ်ခဲ့သည်လက်တဖက်ကျိုးနေသည်ထိုကျိုးနေသောလက်မှာစပစ်သီးခိုင်ကိုကင်ထားသည်ဟုယူဆကြသည်ဂရိတ်လူမျိုးများကိုးကွယ်သောနတ်များတွင်ဟာမစ်သည်နတ်တို့၏စီတမန်မာတလိဖြစ်သည်ခြေမြန်လက်မြန်ပေါ်ပါသဖြင့်တခိုးများကအထူးကိုးကွယ်စည်းကပ်သည်ဟုဆိုသည်ပါးနှက်သွက်လက်ညံသွားသဖြင့်အယောင်းအဝယ်လုပ်ငန်းသမားများနှုတ်မှုပညာနှင့်အသက်မွေးသူများကလည်းအားကိုးကြသည်ခရီးသည်များကလည်းလမ်းဆောင်လမ်းမများတွင်ဟာမစ်နတ်ယုတ်ထုလုပ်ပူဇော်ကြသည်ဟာမစ်နတ်ယုတ်ပွေ့ချီထားသောနတ်တငယ်ကလေးမှာစပစ်ပင်ကင်းများကိုစောင့်သောဒိုင်ယိုနီရှီယပ်နတ်ဖြစ်သည်စိုက်ခင်းများပြိုးချထားသောအချိန်တွင်ပူဇော်ကြသည်အထူးသဖြင့်စပစ်ပင်များနှင့်ဆိုင်သဖြင့်မိုးရစ်တောက်စားမှုနှင့်အထူးသက်ဆိုင်သည်ဂရိတ်ဦးမင်းကျော်ကလေးဟုဆိုရပေမည်ဟာမစ်နှင့်ဒိုင်ယိုနီရှက်နတ်တငယ်ယုတ်ကိုကြည်လျင်လူယောက်ျား၏ခန့်ညာတန်မာသောစက်တရေနှင့်ပြည့်စုံသည်တစ်ဖက်တွင်ဝိယုံစာများအလှော်လိုက်ကြနေပုံမှာလည်းအခြားတစ်ဖက်ရှိတန်မာတောင့်တင်းသောယောက်ျားကြီးများ၏ပုံပန်းသဏ္ဍာန်နှင့်ဆန့်ကျင်ဘက်ပျော့ပြောင်းသည့်သဘောကိုရှင်းပြထားသည်ဘဘူးဆရာ၏ပညာမှလည်းအံ့ဩလောက်ပါပဲသည်ဂရိတ်ဘဘူးဆရာများသည်လှုပ်ရှားမှုကိုတရုပ်ဖော်ရာတွင်လည်းပြောင်မြောက်သည်ဥပမာတံပြားပြစ်သူရုပ်ထုသည်အာကစားပွဲတော်တွင်တံပြားပြစ်မည်ဆဲဆဲအားယူနေသောလူလင်ပြိုတဦးဖြစ်သည်လူဤကိုခန္ဓာကြွက်သားများ၏လှုပ်ရှားမှုကိုကြောက်သားနှင့်တရုပ်ဖော်ထားပုံမှာအံ့ဩလောက်ပါပေသည်ထိုရုပ်ထုသည်ခင့်မိသောအမြန်ရိုက်ဓာတ်ပုံအိုးဖလက်ရှ်ကင်မရာနှင့်ရိုက်ကူးမှတ်တမ်းတင်ထားသည်နှင့်မချားတွေ့မြင်ရသည်ကြည့်ရင်ကြည့်ရင်လှုပ်ရှားလာအောင်တော့မလို့စိတ်မှာထင်လာအောင်ဖန်တီးထားသည်လူတို့၏လှုပ်ရှားမှုကိုဓာတ်ပုံနှင့်ဖမ်းယူတကယ်တော့တရုတ်ဖော်ရာတွင်ဂရိတ်ကြောက်ရုပ်ထုများမှအထူးပင်ပြောင်မြောက်လာသည်တေပွဲဝန်ကန်သည့်စစ်တီတော်ရုပ်ထုသည်စစ်မြေပြင်တွင်လဲကျနေသောစစ်တရဲတဦး၏ပုံဖြစ်သည်ကိုတွင်အဝတ်မပါပလာကျင်းထားသည်တန်ကျက်တန်ခမောက်ဆောင်ရက်ထားသည်ဘဲဘက်လက်မှဒိုင်းနှင့်ချိတ်လျက်သားဖြစ်ပြီးအားယူ၍ထောင်ထားသည်ညာဘက်လက်မှာညီကြီးပေါ်မှာထောက်လျက်သားရှိသည်အသက်ကုန်မြင့်ဆဲဆဲအားခဲနေသည့်ပုံပန်းပေါ်နေသည်ညာဘက်ဒူးမှာကိုယ်ထောက်ထား၍ဘယ်ဘက်ခြေမှာစန့်ပြီးတကိုယ်လုံးကိုအားယူပြီးမထားတဲ့ကဲ့သို့ရှိသည်ထိုရုပ်ထုကိုမြင်ရသူအဖို့စစ်တီတော်ကြီးသည်ထိုပုံစံအတိုင်းကြာရှည်နေနိုင်မည်မဟုတ်ရှာတော့သည်ကိုသဘောပေါက်သည်ကောင်းရှင်ဘက်ကအားယူ၍ထောင်ထားသောဒိုင်းကြီးမှာမြေပေါ်အပြားလိုက်ကြတော်မူ။ကိုကိုအားယူ၍ဖေးထားသောဘဲဘက်လက်နှင့်ခြေတော်များမှလည်းခွေရင်သွားတော်မူ။ဤသို့အားကုန်အသက်ထွက်တော်မူအချိန်ဆက်ကန်ပိုင်းကလေးကိုဘဘူးဆရာကတရုပ်ဖော်ထားသည်မှလည်းအံ့ဩလောက်ပါပေသည်။ဂရိတ်နှယုတ်များတွင်နေနတ်သာအပိုလိုအယုတ်များမှယောက်ျားတို့၏ကာယဗလဥပတိယုတ်ကိုအလှဆုံးတရုပ်ဖော်ထားလေရှိသည်။နောင်ခင်များတွင်ထိုအယုတ်များကိုစံထားကြရသည်နောင်ခင်များတွင်ဂရိတ်တို့၏အနုပညာဩဇာတိတ်ကမာသည်ရှေးအိန္ဒိယပြည်အထိရောက်လာခဲ့ကြောင်းလည်းထင်ရှားသည်ယခုခေတ်ပါကစ္စတန်ပြည်နှင့်
အာဖဂန်နစ္စတန်ပြည်တို့၏စစ်ကြောတွင်ကြည်ရှိသောဂန္ဓာရပြည်နယ်တွင်ဘာသာရေးရုပ်ထုများကိုလောက်ရတွင်ဂရိတုထံမှလက်ရာများကိုရယူကြသည်ဟုဆိုသည်ဗုဒ္ဓဖျားရှင်၏ရုပ်ထုတော်များကိုထိုနယ်သားများကစ၍ထုလုပ်ကြသည်ဟုယူဆကြသည်ဂန္ဓာရအနုပညာလက်ရာများထဲတွင်ဗုဒ္ဓဖျားရှင်မနတ်သားကိုအောင်တော်မူကံဗပုရုပ်ဆောင်မှဂရိတု၏ဟန်အမူအရာများတွေ့ရှိရသည်ရုပ်ထုများကိုဟန်မျက်နှာတိမျက်နှာသားများမှာတဦးစီတဦးစီထူကြသည်အဝဲအထည်များလူဤအသားပေါ်တွင်ကပ်၍ရှောဆင်းကြပုံများမှာလည်းဂရိတုဤလက်ရာဆန်လှသည်ဗုဒ္ဓဤတည်ကြည်ငြိမ်သက်စွာဆံပယ်နေပုံမှာလည်းကြည်ညိုဖွယ်ရှိလာသည်ဂရိတုသည်မာကျောလှသောကြောက်သားကိုအနုဆုံးတွေ့လျက်ပြော့ပြောင်းဆုံးဖြစ်လာအောင်တရုတ်ဖော်သည့်နေရာတွင်လက်ရာမြောက်လာသည်ရှင်မနတ်သမီးများဤကြောက်ရုံမှာဦးကောင်လက်များပြုတ်နေသည်မိမတူဦး၏ရင်ဘတ်ပေါ်တွင်အခြားမိမတူဦးကမှီ၍လဲလျောင်းနေပုံဖြစ်သည်ထိုရုပ်ထု၌မိမများ၏ဝိယုံသည်အသားနှင့်တွေ့ကက်လျက်အလိုက်တင့်လေးကျနေပုံများမှာကြောက်သားထုထားသည်ပင်မယုံနိုင်တော့အောင်ရှိသည်ထိုမျှမကသည်ဂရိတုသည်ကြောက်သားရုပ်ထုကိုနှက်သွင်းပြန်ကြွတော်မည်ဟန်မျိုးပင်ထုလုတ်တက်ကြသည်အောင်ပွဲရနတ်သမီး၏ရုပ်ထုမှာအတောင်ပံလွင့်တက်လျက်ခြေထောက်မှာလဲကြွကြွရွရွဟန်ရှိသည်ကိုဝိယုံများမှာလေးအဟုန်ကြောင့်ကိုပေါ်ရက်ပတ်လွင့်တက်နေပုံမှာလဲအလွန်ပြောင်မြောက်လာသည်ဂရိတုသည်သူတို့ကိုးခွယ်သောနတ်များကိုဖျားเจ้าများတွင်ရုပ်ထုများထား၍တိတ်တိတ်တင်ကြသည်သို့သောနတ်များကိုလူဤအရေးအချင်းများပြည့်စုံစေသည်သို့မဟုတ်လူနှင့်တူစေသည်နတ်ယုံများထုရာတွင်လူဤဂုံအရေးအသွေးများထည့်၍ထုလုပ်ခြင်းဖြင့်လူဤဂုံတိတ်ခါကိုမြင့်တင်ကြသည်ဂရိတုဤဘိတုကပညာမှလည်းယခုမျက်မှောက်ခေတ်အထိအတူယူနေကြရသည်အထင်ရှားဆုံးမှာစတေဒီယံခေါ်နေမြင့်ထိုင်ကုန်များပတ်လဲဝိုင်းရံလျက်အလဲပေါ်တွင်မြင်ကွင်းဇက်ခုံထား၍စောင့်တည်ပုံစံမှာရှေးဂရိတုဤတည်ထွင်မှုပင်ဖြစ်သည်ရှေးခေတ်ဂရိပြဇက်ပွဲယုံများဤပုံစံဖြစ်သည်အမြောက်များဖော်ထားသည့်ကြောက်တိုင်ကြီးများစီတန်း၍မျက်နှာစာပေါ်၍စောက်လုပ်ပုံများကိုယခုခေတ်နိုင်ငံကြီးများတွင်ရုံးပြင်ကနာပြတိုက်အဆရှိသောအမျိုးသားအဆောက်အအုံများစောက်လုပ်ရာတွင်သုံးကြသည်ဥပမာအမေရိကန်နိုင်ငံဝါရှင်တန်မြို့တော်ရှိလင်ကွန်အထိမ်းအမှတ်အဆောက်အအုံနှင့်ရုရှားပြည်မော်စကိုမြို့တော်ရှိဘော်ရိုင်းဇက်ယုံတို့၏မျက်နှာစာများမှာဂရိဘိတုကဟန်များပင်ဖြစ်သည်ဂရိတို့သည်ပကြီးပပုအနုပညာသာမဟုတ်သည်နှုတ်မှုပညာအတွေးခေါ်တသနိကပညာတကပညာများမှလည်းထူးချွန်ခဲ့ကြသည်ဆိုကရတီပလေတိုတို့၏အရေးအသားအဆိုးအမိန်များကိုယနေ့အထိလက်မလွတ်ဘဲရည်ညွှန်းကြရသည်လေ့လာကြရသည်ဂရိလူမျိုးတို့၏တမိုင်းစဉ်တွင်အနုပညာနှုတ်မှုပညာအတွေးခေါ်ပညာများ၌ထူးချွန်၍ဂုံသိမ့်တင့်တယ်ခဲ့သည်တစ်ဖက်ကလည်းစစ်ရေးနိုင်ငံရေးလောကဒဏ်တွေတွေ့ကြုံသည်ပြင်ပမှရံမှုတိုက်ခိုက်ခံရသည်အချင်းချင်းပြည်တွင်းစစ်တွေလည်းဖြစ်ခဲ့ရသည်ဥရောပသမိုင်းစဉ်တွင်ဂရိတုပြည်သည့်နောက်ရောမလူမျိုးများမြေထဲပင်လယ်လောကတွင်စိုးမိုးလာကြသည် BC 146ခုနှစ်လောက်တွင်ဂရိတုသည်ရောမလူမျိုးများ၏လက်အောက်သို့ရောက်ခဲ့ကြရသည်ထို့အချိန်ကစ၍ဥရောပအနောက်တစ်ခွင်တွင်ရောမလူမျိုးများရောမအင်ပါယာနိုင်ငံကြီး၏ခေတ်ဖြစ်သည်တိုင်းပြည်ရောလူမျိုးပါသူတစ်ပါးလက်အောက်သို့ကျရောက်ခဲ့ရသောဂရိလူမျိုးတို့၏အနုပညာနှုတ်မှုပညာအတွေ့အခေါ်ပညာများသည်မတိမ်ခေါ်ပဲကြံခဲ့ယုံမကသူတို့အပေါ်တွင်တိုက်ခိုက်နိုင်သောရောမလူမျိုးများ၏အပေါ်လွှမ်းမိုးသွားသည်ကိုသမိုင်းတွင်အထင်အရှားတွေ့မြင်ရပြန်လေသည်